Aleluya,
ชิเปียนแม่ดูเลยเพราะไม่ให้แม่ซีซั่นဖြစ်ပါတယ်ဘလူအရင်ဆိုးအောင်လဲဆိုတော့မင်းနိုင်ပြီးရွေးချယ်ပါမယ်ဘလို့အရင်ဆိုးအောင်လဲဆိုတော့မင်းနိုင်ပြီးရွေးချယ်ပါမယ်ဘလို့အရင်ဆိုးအောင်လဲဆိုတော့မင်းနိုင်ပြီးရွေးချယ်ပါမယ်ဘလို့အရင်ဆိုးအောင်လဲဆိုတော့မင်းနိုင်ပြီးရွေးချယ်ပါမယ်ဘလို့အရင်ဆိုးအောင်လဲဆိုတော့မင်းနိုင်ပြီးရွေးချယ်ပါမယ်ဘလို့အရင်ဆိုးအောင်လဲဆိုတော့မင်းန